ကျောင်းသားတွေနဲ့ပတ်သက်ပြီးအစိုးရနဲ့အစိုးရအကသာအဖွဲ့အစည်းတွေကလူတွေကရောစကြဝဠာတွေမှာရှိနေတဲ့တခြားသက်ရှိတွေကိုအခုချိန်ထိစံသက်ရှာဖွေလို့မရသေးကြောင်းပဲထုတ်ပြန်ကြေညာခဲ့ပြီးတော့ကျန်တဲ့တွေတွေကိုတော့ကောလဟန်လာတွေအနေနဲ့ပဲထုတ်ပြန်ခဲ့ကြပါတယ်။ကမ္ဘာကျောကမဟုတ်တဲ့ကျောသားတွေနဲ့ပတ်သက်တဲ့ရှုံနဲ့ပုံမြင်တွေကအခုမှစခဲ့ရအောင်မဟုတ်ပေမယ့်ဒီသတင်းတွေက
သလိုပဲကမ္ဘာတစ်ဝိုက်မှာတော့ UFO N35 Flying Object လို့ခေါ်ကြပါတယ်ဒီ UFO တွေကဘယ်ချိန်ကလေးကလူတွေပစက်ပြားမှနမည်ကြီးလာကလေးဆိုတော့ကိုသမိုင်းခြေရပြန်ကောက်ကြည့်မယ်ဆိုရင်တော့1948ခုနှစ်ကအမေရိကန်နိုင်ငံမက္ကဆီကိုတောင်ပိုင်းမှာရှိတဲ့အသက်48နှစ်အရွယ်လယ်သမားမက်ဘရိတ်စ်ကကောင်းငင်ဘော်ကပြန်နှမ်းသွားတဲ့အမည်မသိအရာတစ်ခုကနေတန်လွှာနဲ့ဖော်ပြလို့မရတဲ့အရာမျိုးတွေနဲ့ပြုတ်လုထားတဲ့အပြက်စီးတွေပြုတ်ကျခဲ့တယ်ဆိုပြီးတော့ဒေတာဆိုင်ရာ Roswell FE ကိုအကြောင်းကြားခဲ့ပြီးတော့အဲ့ဒီအကြောင်းအရာကနိုင်ငံတလွှာကိုချက်ချင်းပြန်နှံ့သွားခဲ့ပြီမယ်အစိုးရဘက်ကတော့ဒါကမိုးလေဝသကိုလိလာတဲ့ဘောလုံးတစ်ခုကနေပြုတ်ကျလာတာဖြစ်တယ်လို့ပဲထုတ်ပြန်ခဲ့ပါတယ်မက်ဘရိတ်စ်ကသူ့ရှင်တော်ကလည်းမိုးလေဝသဘောလုံးတွေကိုကောက်ရခဲ့ဘူးပြီမယ်ဒီတစ်ခါမှာတော့မတူဘူးလို့ပြောခဲ့ပြီမယ်နောက်ပိုင်းမှာတော့သူကဒီအကြောင်းအရာနဲ့ပတ်သက်တဲ့အကြောင်းတွေကိုတခေါင်းတလီမှပါဝင်ပြောဆိုခြင်းမရှိတော့ပါဘူး1948ခုနှစ်ကစပြီးတော့စစ်ဘက်ဆိုင်ရာလက်နက်တွေကိုမက္ကဆီကိုပြည်နယ်တွင်းမှာရှိတဲ့နီဗာဒါသေကန်နိုင်ငံအတွင်းမှာစမ်းသပ်ခဲ့ရကနေဒီကနေ့မှာတော့တာမန်လူတွေဝင်မရတဲ့ Area 51ဆိုတဲ့နေရာဖြစ်လာခဲ့တာပဲဖြစ်ပါတယ်1948ခုနှစ်ကဖြစ်ပေါ်ခဲ့တဲ့ဒီရော့စ်ဝဲဖြစ်ရပ်ကို2020ခုနှစ်ကအမေရိကန်သမ္မတဟောင်းထရန့်ကိုသူ့ရဲ့သားဖြစ်တဲ့ဒေါ်နယ်ထရန့်ဂျူနီယာကလူလူကိုခြားပြတဲ့အင်တာဗျူးတစ်ခုမှာမိခဲ့ပြီးတော့သမရထရန်ကတော့ဒီကိစ္စအကြောင်းကိုသူ့ဘာမှထုတ်ပေါ်ပြောမှမဟုတ်ကြောင်းနဲ့သူပြောနိုင်တဲ့တခုလေသောအရာကဒါကအတော်လေးစိတ်ဝင်စားစရာကောင်းတဲ့ကိစ္စတစ်ခုဖြစ်တယ်လို့ပဲခွင့်ရပြောဆိုခဲ့ပါတယ် UFO နဲ့ဂြိုလ်သားတွေကိုစမ်းသပ်နေရလို့ယူဆလို့ရတဲ့ကမ္ဘာပေါ်ကနာမည်ကြီးဆုံးနေရာတစ်ခုကတော့1948ခုနှစ်မှာလက်နက်တွေကိုစမ်းသပ်ရှာကနေတာမန်လူတွေမဝင်ရှာဆိုပြီးတားမြစ်နေရာတစ်ခုဖြစ်တဲ့ Area 51ပဲဖြစ်ပါတယ်Area 51ကိုဂျိုသားတွေစမ်းသပ်တဲ့နေရာဆိုပြီးတချို့တွေကပြောကြသလိုပဲအဲ့ဒီနေရာမှာဂျိုသားတွေနေထိုင်နေကြတယ်လို့တောင်တချို့လူတွေကပြောကြပါတယ်ဒီလိုပြောကြတာက1948ခုနှစ်ကအမည်မသိအရာတစ်ခုကနေပြောကြခဲ့တဲ့အရာတွေဆောင်ရင်းနေအဲ့ဒီနေရာအနီးတစ်ဝိုက်ကဒေသခံတွေရဲ့ပြောပြချက်အရကောင်းငင်မှာတလက်လက်နဲ့မျက်စိတမိတ်အတွင်းပျောက်ပျောက်သွားတဲ့ပြန်တန်းနေတဲ့ပုဂံအပြားလိုအရာတွေကိုခဏခဏတွေ့နေရတယ်ဆိုတဲ့သတင်းတွေကြောင့်ပဲဖြစ်ပါတယ်ယခုအခါမှာအာကာသတွေမှာနိုင်ငံတကာအာကာသစကန်တွေတောင်စောင့်မိုင်နေပြီဖြစ်ပြီးတော့အာကာသတွေမှာလူသားတွေကစတင်နေထိုင်နေကြပြီပဲဖြစ်ပါတယ်သိပ္ပံပညာရှင်စတီဗင်ဟော့ကင်းရဲ့ပြောပြချက်အရအနာဂတ်မှာကမ္ဘာကြီးကဂျိုသိမ်းတစ်ခုရဲ့ဝင်တိုက်တာကိုခံရနိုင်တဲ့အတွက်ကြောင့်လူသားမျိုးနဲ့မျိုးမတုံရှိကိုရှေ့ရှုပြီးလူသားတွေနေထိုင်နိုင်မယ့်ဂျိုသိမ်းတစ်ခုကိုဂျိုတင်ရှာထားမှရမယ်လို့သတိပေးခဲ့ဦးပါတယ်လူတွေသာတကယ်ပဲတခြားချိုတစ်ခုပေါ်ကိုတွားရောက်နေတိုင်းပြီးအခြေချလို့ရမယ်ဆိုရင်တော့တခြားချိုပေါ်ကချိုသားတွေကလည်းကမာလုံအကုန်ပြည့်စုံနေတဲ့ချိုတစ်ခုပေါ်မှာအခြေချပြီးတော့မနေနိုင်စရာအကြောင်းမရှိပါဘူးကမာပေါ်မှာချိုသားတွေအခြေချနေပြီးဖြစ်ကြောင်းကိုတသက်ပြလို့ရမယ်အကြောင်းအရာတစ်ခုက2001ခုနှစ်ကဖြစ်ပွားခဲ့တဲ့ Bristol လူမျိုးဟကာမတ်ခင်နွန်စီကရှာခဲ့တဲ့အချက်လက်တွေပဲဖြစ်ပါတယ်မကအမေရိကန်ရဲ့ပင်တကွန်နဲ့ NASA တို့ကိုဟက်ခဲ့ပြီးတော့သူတွေ့ခဲ့တဲ့အထင်မှာဂျိုသားတွေနဲ့ပတ်သက်တဲ့အချက်အလက်များစွာကိုရခဲ့တယ်ဆိုပြီးအင်တာဗျူးတွေမှာပြောကြားခဲ့မှုပါတယ်မက္ကဆီအပြောအရတော့အမေရိကန်မှာအာကာသရှင်တွေကိုတော့ပိုင်ဆိုင်ထားပြီဖြစ်တဲ့အပြင်သူတို့ကဂျိုသားတွေနဲ့သဘောတူညီမှုတစ်ခုကိုတော့ပြုလုပ်ထားပြီးမြင်လို့လည်းသိရသေးပါတယ်ဂျိုသားတွေကမ္ဘာမြေပေါ်ရောက်နေပြီသားဆိုတာကိုနောက်ထပ်သက်သေပြနိုင်တာတစ်ခုကတော့ဂျိုသားတွေကလည်းလူသားတွေကိုစူဆန်လည်လာဖို့ခေါ်သွားတဲ့ဖြစ်ရပ်တွေကြောင့်ပဲဖြစ်ပါတယ်ဂျိုသားတွေရဲ့ခေါ်ဆောင်မှုကိုခံခဲ့ရတဲ့မောင်နှမနှစ်ယောက်က1994ခုနှစ်အိုပရာဝင်းဖရီးရဲ့ရှိုးမှာဒီအကြောင်းအရာကိုဖွင့်ရပြောခဲ့မှုပါတယ်။အကိုဖြစ်သူရန်တီနဲ့ညီမဖြစ်သူကလင်တာကသူတို့ရဲ့နေအတွင်းကနေနိုင်အနေငယ်လောက်ထူဆန်းတဲ့သူတို့ရဲ့ခေါ်ဆောင်သွားခြင်းကိုခံခဲ့ရပြီးတော့သူတို့နောက်ဆုံးအနေနဲ့မှတ်မိတာတစ်ခုကတော့လူသားတွေနဲ့ကွဲပြားလာတဲ့ပုံသဏ္ဍာန်ရှိတဲ့အရာတွေကိုမြင်လိုက်ရတာဖြစ်ပြီးအဲဒီနောက်မှာဗာဆက်ဖြစ်ခဲ့တဲ့လိင်ဆိုတာကိုတော့မမှန်မိတော့ဘူးလို့လည်းဆိုပါတယ်ဂျိုသားတွေနဲ့ပတ်သက်တာတွေကအချိန်ပြောင်းလဲလာတာနဲ့အမျှ
ပုံမပွင့်လင်းလာခဲ့ပြီးတော့ရုပ်တရရှိပြောင်းလဲလာကအမေရိကန်သမ္မတဟောင်းအိုဘားမားကလည်းဂျီမီကမ်မင်ရှိုးမှာမှတ်သားဆန်ဆန်နဲ့ဒီအကြောင်းအရာတွေကိုမျှဝေခဲ့ပူပါတယ်။သူပြောခဲ့တာကဂျိုသားတွေကအာနာအနှဲငယ်ကိုတော့ရှာထားပြီးဖြစ်တယ်လို့ပြောခဲ့ပါတယ်။ဒီရှိုးနဲ့ပတ်သက်လို့ဂျိုသားလိလာသူတွေကအိုဘားမားကတကယ်ဟာသပြောနေတာမဟုတ်နိုင်ကြောင်းသုံးသပ်ခဲ့ကြပါတယ်။ UFO နဲ့ဂျိုသားတွေကိုလိလာနေသူတွေရဲ့သုံးသပ်ချက်အရဆိုရင်တော့1948ခုနှစ်မက္ကဆီကိုပြည်နယ်အတွင်းအာကာသရှင်ပြကြမှုကနေဂျိုသားတွေနဲ့အမေရိကန်တွေကဆက်သွယ်မိသွားပြီးတော့အမေရိကန်နဲ့ဂျိုသားတွေကသဘောညီချက်အနေနဲ့အမေရိကန်ကကမ္ဘာကျော်ပေါ်ဂျိုသားတွေကိုနေခွင့်ပေးခဲ့ပြီးတော့ဂျိုသားတွေဘက်ကလည်းသူတို့ရဲ့နည်းပညာကိုပေးဖို့အတွက်သဘောတူညီခဲ့လိမ့်မယ်ဆိုတဲ့ theory တစ်ခုကိုလိလသူတချို့ကသုံးသပ်ခဲ့ကြပါတယ်။ UFO နဲ့ဂျိုသားတွေတကယ်ရှိမရှိဆိုတာကတော့အခုချိန်ထိဘေးလိဖြစ်နေစေဖြစ်ပေမယ့်သေးစားတာတကူကတော့ဒီနေ့စကြဝဠာဖွဲ့စည်းတွင်းထဲမှာကမ္ဘာကျုံတကူထဲမှာသာတက်ရှိတွေတရှိနေတာမဟုတ်ဘဲနဲ့တခြားထရီလီယံလို့ခေါ်တဲ့ဂျူရီအများကြီးမှလည်းတက်ရှိတွေရှိနေနိုင်ပါတယ်။ကျမတို့ကသူတို့တွေအကြောင်းကိုစိတ်ဝင်စားကြသလိုပါပဲ။သူတို့တွေကလည်းကျမတို့တွေအကြောင်းကိုပြန်စိတ်ဝင်စားပြီးတော့ရှိနေနိုင်ပါတယ်ရှင်။ဟုတ်ကဲ့ပါဒီကနေ့မှတင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုကြားနေသက်တယ်ဆိုလို့ရှင်တော့ကျမတို့ရဲ့ channel လေးကို subscribe နဲ့ notification bell လေးနှိပ်သွင်းပေးကြပါအောင်ရှင်။နာစီအမီကကြားတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါရရှင်။